DBB debate ကအတိုးချက်အထူးအစီအစဉ်ဖြစ်တဲ့ debate academy season ကျွန်တော်တို့ပသိမ်ကနေတိုက်ရိုက်ထုတ်လင်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီနေ့တပွဲလုံးကိုချုံပြီးတော့မှကာတွန်းရေးဆွဲပြမှာကတော့ကာတွန်းဆရာဇော်မင်းထွတ်ဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ policy အကြောင်းပြောတယ်၊အစိုးရ budget အကြောင်းပြောတယ်။ကျွန်တော်တို့တူးချင်းစီကတော့လုံနိုင်တာတွေမရှိဘူးလား။ဆရာကျွန်တော်တို့တူးချင်းလုံနိုင်တဲ့အလုပ်တွေအများကြီးရှိပါတယ်။အဲ့ဒါကတော့ကျွန်တော်တို့ဒီတန်တရားအဖြစ်ဆရာမရှိပါဘူး။သူတို့ပြင်ကျွန်တော်တို့လူဖွဲ့စည်းရာကြီးလက်ဘ ਹੁ ပြုတဲ့လူဖွဲ့စည်းပါကိုကြီးလက်ကိုနေရာဌာနတွေမှာကိုကြီးလက်လူအသိုက်အမြုံလေးတွေဒီကိုနေရာကိုဒေတာလေးရဲ့ခံနိုင်ရည်ကျွန်တော်တို့ဒီနေရာမှာအရေးကြီးတဲ့စကားလုံးကတော့အင်္ဂလိပ်စာမှာတော့ resilience လို့ပြောမှာပေါ့ကိုရရွာရဲ့ခံနိုင်စွမ်းအားမြင့်တက်ဖို့အတွက်ကျွန်တော်တို့တူးချင်းဒီကိုရရွာကိုအစုဖွဲ့တွေနဲ့ပေါင်းပြီးတော့တပင်ဆိုင်ကြတာမျိုးတွေကိုရည်စည်းရည်လာနဲ့ကိုရရွာရဲ့သဘောပေါင်းခြင်းကိုထိမ့်သိမ်းတာမျိုးတွေလုပ်နိုင်ပါတယ်ကျွန်တော်တို့နေ့စဉ်သုံးဆွနေတဲ့ကိစ္စတော်တော်များများသည်ကပိုင်းပုံနှိမ့်မှုဖြစ်စေတဲ့ပစ္စည်းပစ္စည်းတွေများတယ်ဒီလိုပစ္စည်းကြွကြွအိတ်လိုဟာမျိုးတွေရေတံဘူးလိုဟာမျိုးဒါမျိုးတွေကိုရှော့ချတာအစားအဲ့ဒါတွေကတော့ကျွန်တော်တို့ထင်ပါတယ်တယောက်ချင်းဒီဘလို့ချင်းဝင်တဲ့အလျော်ညီအောင်နေမလဲကိုနဲ့ကိုပတ်ဝင်ညီအောင်မထိခိုက်အောင်ဘလို့နေမလဲဆိုတာဒီတူးချင်းနေနဲ့လေ့လာပြီးတော့ကျင့်သုံးနေထိုင်ရမယ့်ကိစ္စတွေလို့ထင်ပါတယ်ဆရာဟုတ်ကဲ့ကျွန်တော်တို့အခုနည်းနည်း policy ဘက်ကိုသွားကြည့်ကြည့်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့လက်ရှိဘ ਹੁ ရဲ့ policy ရှိမယ်ပြည်နယ်ရဲ့ policy ရှိမယ်ဆရာတို့လေ့လာပူတလို့ဆရာပြောစရာဖြည့်စရာဘာတွေရှိလဲကျွန်တော်တို့ချိတ်ဆက်မိရလားလူလူစီကိုပြန့်နှံ့မှုတော့ဘလို့ရှိလဲတဘောပေါ်ရင်ထိမ့်သိမ်းရင်မှာနှစ်ပိုင်းရှိမှာပေါ့ဗျာတယောက်ချင်းစီအနေနဲ့ထိမ့်သိမ်းလို့ရတဲ့အပိုင်းတွေရှိမယ်သို့တော့သူ့တဲ့ပမာဏကြီးတာကအစိုးရဒီမူဝါဒနဲ့ထိမ့်သိမ်းမှရမယ်ကိစ္စတွေဆိုတော့ကျွန်တော်တို့ကဥပမာသားပါတော့ကျွန်တော်တို့ရှိမှာရှိတဲ့တစ်တပင်ခုတ်အချုပ်3လဆိုတဲ့ဟာမျိုးတွေဒီသို့တော့တစ်တော်လိုက်ဖြိုနေတဲ့သူတွေကိုကျွန်တော်တို့ဘယ်လိုလုပ်မလဲဟုတ်ကဲ့တကယ်ပင်မအရင်အမြင့်ဒီဟာကြီးကိုဒီရေစည်းကြောင်းကြီးဖြစ်နေနိုင်တဲ့ဟာဘာတွေလဲအဲ့ဒီဟာတွေကိုမူဝါဒအနေနဲ့ဟိုကျွန်တော်အတိအကျရည်ညွှန်းနေတာတော့မြန်မာပြည်တစ်ခွန်းမှာအခုထိခုတ်ထွင်းတစ်တော်ခုတ်ထွင်းနေတဲ့ကိစ္စတွေဒီတတ်တူးနေတဲ့ကိစ္စတွေဒါတွေဒီပြည်သူလူထုရဲ့ဘဝကိုတအားချိန်ကြောက်တယ်ဒါမျိုးတွေဒီတတိပုဂ္ဂလိကအနေနဲ့တော့ဒါစီဖို့ခက်ခဲတဲ့ကိစ္စတွေဖြစ်တယ်ဒါတွေဒီအစိုးရအနေနဲ့တော့ဒါစီမှဖြစ်မယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်တို့ကကျွန်တော်ထင်တယ်အဲ့ဒါလည်းတိတ်မစိမ့်မှုထင်ပါတယ်ဥမာကျွန်တော်တို့တောက်လျှောက်ငငယ်လေးကကြားပွဲဥတုရာသီတောကိုမှီတယ်ဆိုတာမျိုးပြောတယ်ဒါပေမဲ့ကျွန်တော်တို့တောတွေတော်တော်ပြောင်းသွားတော့ပေါ့ပြီးခဲ့တဲ့ဆယ်စုနှစ်တွေကိုပြန်ကြည့်လို့ရှိတယ်နောက်ထပ်ကျွန်တော်တို့ဆရာပြောတဲ့ twin track ပစ္စည်း twin track လွန်ကျွန်တွင်ထက်တူတာတွေရှိမယ်နောက်တစ်ခုကကျွန်တော်တို့နိုင်ငံရဲ့စက်မှုနိုင်ငံလည်းမဟုတ်ဘူးကျွန်တော်နိုင်ငံဒါပေမဲ့တချို့စက်မှုနိုင်ငံတွေရှိတယ်ဥပမာအိန္ဒိယတို့တရုတ်တို့ရှိတယ်သူတို့ကအကြီးအကျယ်ကျွန်တော်တို့ကြောင်မီးသွေးတူတယ်ကျွန်တော်တို့အခုကြောင်မီးသွေးနဲ့ပတ်သက်လာရင်တော့မှကြောင်မီးသွေးလောင်စာဆိုရင်ကျွန်တော်တို့စီမှာတော်တော် awareness ပေါ့နော်လူတွေကလက်မခံကြတော့အခြေအနေပေါ့ဟုတ်ကဲ့တိုးတော်လည်းပဲကျွန်တော်တို့ကရာသီဥတုပြောင်းလဲမှုကြီးကိုတားဆီးနိုင်တဲ့အနေထားကတော့မရောက်သေးဘူးပေါ့ဆက်သွားနေတာပဲအဲ့တော့ကျွန်တော်တို့ဘာတွေဆက်မှားနေကြသေးလဲဆရာဘယ်လိုသဘောရလဲဒီလူတို့ပုံကပေါ့လူတို့ရဲ့နေစဉ်ရှင်သန်မှုကိုထိခိုက်တဲ့သူတင်ဆရာပြောတဲ့အထက်မှာပါတာဒီကျွန်တော်တို့ကစိုက်ပျိုးရေးနိုင်ငံဆိုတာပါတယ်စိုက်ပျိုးရေးဆိုတာဒီတဘာဝချင်းမြစ်ကိုမိုးလေဝသကိုမိခိုးရတယ်မြေစည်းလောင်းကိုမိခိုးရတယ်ရေရင်မြစ်ကိုမိခိုးရတဲ့နိုင်ငံပေါ့ဆိုတော့အဲ့လိုနိုင်ငံမျိုးမှာတဘာဝပေါင်းရင်ပျက်စီးနေတာဒီပြည်သူ့ဘဝကိုတိုက်ရိုက်ချင်းချောက်တယ်ဆိုတဲ့အတွေးဒီအထိမူဝါဒရေးရတဲ့မှာကျွန်တော်တို့ပါဖို့လိုပါတယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ခုနကဟိုပြည်သူအများစုဘဝမဟုတ်တဲ့ခုနကစက်မှုလုပ်ငန်းအကြီးကြီးတွေလိုဟာမျိုးပေါ့လေမစားဝါကမန်ဂိင်္ဂနန်းကြီးတွေနဲ့ GDP လို့ဘာလို့ပြောနေကြတာရှိတယ်ပေါ့ရင်းနှီးမြှုပ်နှံမှုလို့ပြောနေကြတာရှိတယ်အဲ့ဒီဂိင်္ဂနန်းကြီးတွေဒီအများစုပြည်သူတွေရဲ့ဘဝကိုတကယ်တက်ရောက်မှာလားအဲ့လိုမဟုတ်ဘဲနဲ့လူအ ਨੇ စုရဲ့အခြေအနေတစ်ခုကိုပဲဥတီတဲ့မူဝါဒတွေလားအဲ့ဒီအပေါ်မှာကျွန်တော်တို့အဓိကပြောရမယ်ထင်ပါတယ်ဆရာဆရာတို့ဆိုရင်ဒီ NDA ဘယ်လောက်ရှိလဲသိတော့စောစောဆရာပြောသွားတယ်မြန်မာပြည်ကအဆင့်နံပါတ်ဘယ်လောက်ကဘာကြီးမှာဆိုလို့ရှိရင်เนาะကျွန်တော်ပြီးတော့မှကျွန်တော်မကြခင်တော့ကကျွန်တော်တို့လူကပြန်ဝင်ကြီးပြောတာရှိပါတယ်မြန်မာပြည်ကတဘာဝပတ်ဝန်းကျင်အဆိုးရွားဆုံးနိုင်ငံတွေထဲမှာပါတယ်တစ်ချိန်တည်းမှာ vulnerable ဖြစ်တာပေါ့နော်တဘာဝဒဏ်ကိုရင်ဆိုင်နိုင်ဖို့ကျွန်တော်တို့ target 10နဲ့ပြည့်သွားပြီအဲ့တော့ဆရာတို့ဘက်ကတိတဲ့လူတွေပညာရှင်တွေအရက်ဘက်ဖွဲ့စည်းနေရှိမယ်အဲ့ဒီရန်တရားတွေနဲ့စူရနဲ့ချိတ်ဆက်မှုအောင်ဘယ်လောက်ထိအလုပ်လုပ်နေပြီလဲဆရာဆရာကျွန်တော်တို့စူးစမ်းနေကြတာကျွန်တော်တို့ဒါပါတော့အရက်ဘက်ဖွဲ့စည်းတွေပြည်သူလူအဖွဲ့အစည်းတွေဒီမူဝါဒရေးရာတွေကိုအစိုးရနာပေါအောင်ကျွန်တော်တို့ကြိုးစားကြတာရှိတယ်ဆရာတို့လိုမီဒီယာတွေကနေတစင်နားပေါအောင်ကြိုးစားကြတာရှိတယ်ကျွန်တော်တို့ကိုအမတ်ကိုနေရာကိုဒေတာအမတ်တွေနိုင်ငံရေးအင်အားစုတွေနဲ့ထိတွေ့ဖို့ကြိုးစားတာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာတော့ပေါ့လေဒီဘက်အစိုးရဒီပြည်သူအတန်ကိုဘလောက်လက်ခံတယ်လဲပြည်သူရဲ့အတန်ကိုသူတို့နားကိုရောက်အောင်သူတို့တိဆောက်ထားတဲ့နီးစနစ်တွေရှိသလားဖွဲ့စည်းပုံတွေရှိသလားအဲ့လိုမရှိဘဲပြည်သူအတန်ကသူတို့ရှိမရောက်နိုင်မယ်ねသူတို့ကနေသူတို့ဂျားကန်နယ်လေးတစ်ခုထဲမှာပိတ်မိနေလားဆိုတော့မေးခွန်းရှိပါတယ်အဲ့ဒါဆိုရင်တော့ပြည်သူလက်နဲ့နာမယ်အစိုးရလည်းနဲ့နာပါတယ်အခုတည်းကဆရာတို့အားရတဲ့နေတာရှိလားဆရာတို့ကျွန်တော်တို့သဘာဝပိုင်းဘေးရန်နေနေပတ်တဲ့တော့ကျွန်တော်တို့ဒီဘရောမအားမရအောင်ဆရာ။ဘာကြောင့်လဲဆိုတော့အဲ့ဒါဒီအသက်တည်နေချိတ်ဆက်နေတဲ့အတွက်။အဲ့ဒါဆိုကျွန်တော်နည်းနည်းရှော့ရင်းပေးလိုက်ပါဦး။လမ်းကြောင်းမှန်ပေါ်မှာဝေးရောက်လာဆရာ။ကျွန်တော်တို့လမ်းကြောင်းမှန်မှာအတော်တန်ရောက်တယ်လို့တော့ပြောနိုင်ပါတယ်။ဘာလို့ပြောလဲဆိုရင်တော့ကျွန်တော်တို့နိုင်ငံတကာနဲ့ချိတ်ဆက်လှုပ်ဆောင်တဲ့ကိစ္စလေးတွေကျွန်တော်တို့ရှိတယ်။ဒါပေမဲ့အကြောင်းအရာတစ်ခုခုဒီကျွန်တော်တို့ဟိုပေါ့လေ policy discourse ပေါ့။မူဝါဒရေးရအပြောအဆိုတည်တဲ့တကယ်လက်တွေ့ကြတဲ့အခြေအနေတွေပြောင်းဖို့တော့လိုပါတယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်အခုကျွန်တော်ဒီမှာရှိတဲ့ចောင်းသားចောင်းသူတွေကိုကျွန်တော်အလှည့်ပေးခြင်းပါတယ်ចောင်းသားចောင်းသူတွေတွေမှာ
ကိုယ်ပိုင်ခံစားနေရတဲ့ကိုယ်ပိုင်တွေ့ကြုံနေရတဲ့ကိုယ်ပိုင်စိုးရိမ်နေကြတဲ့အကြောင်းအရာတွေရှိမှာပဲအဲ့တော့လက်ထောင်ပြီးတော့မှကိုပြောချင်တာမေးချင်တာရှိလို့ရှိရင်လက်ထောင်လို့ရပါတယ်ကျွန်တော်ဂျပန်နိုင်ငံမှာဆိုရင်ငလင်းလှုပ်ကြတယ်တော်တော်ဟုတ်တယ်ခလင်းငယ်တီးတလေးတွေအားစာကျွန်တော်တို့ငလင်းတာခံနိုင်တဲ့ကျွန်တော်ငလင်းလှုပ်တဲ့အချိန်မှာဘလို့နေရမထားရမယ်ကျွန်တော်ကြိုးပြီးတော့တင်ရိုးလေးတွေပါတယ်လှုပ်ဆောင်မှုလေးတွေအပတိုင်းလှုပ်တယ်နှစ်ပြီးတော့သူတို့ကကာကွယ်စရာကိုနိုင်ငံတော်ကနေပြီးတော့အင်ဂျီဂျက်ကက်ထဲမှာမှလေးတန်ခံနိုင်တဲ့ဟာလေးတွေခေါင်းဆောင်လေးတွေပေါ့ဒီလိုသက်ဆိုင်ရာတင်ရိုးညှို့နှမ်းနေပညာရေးစနစ်ထဲမှာဆိုတဘာဝနဲ့ပတ်သက်ပြီးတော့ဦးစားပေးပြီးတော့ထည့်ကြတယ်ဒါကျွန်တော်တဘာဝကဏ္ဍတစ်ခုဟုတ်ကဲ့ကျွန်တော်နိုင်ငံမှာကြာတော့အဲ့လိုမဟုတ်ဘူးဟုတ်အပြင်ညာစနေတဲ့မှာမိုးဒုတီဘယ်လာမှဘယ်လာတီရှိသည်အမိုးဒုတွင်ရေရေများယူမိုးဒုတွင်ပူလောင်သည်ထလောက်လောက်ပဲဟုတ်ကဲ့အခုကျွန်တော်နာခင်မှာဖြစ်သွားတယ်ပြတ်သွားတယ်ပြည်သူတွေဘာကြောင့်အတန်တဒီမုန်တိုင်းကြီးတယ်ကြီးတယ်ကြီးတယ်ပြောနေတဲ့ချိန်မှာသူတို့ကိူးမဆိုင်ကြဘူးတကယ်ဖြစ်သွားတော့ပျက်စီးများတယ်ဘာကြောင့်လဲချက်ကျော်ခဲ့ရတဲ့ပညာရေးစနစ်ကောင်လည်းကောင်သူတို့ရဲ့အတီထဲမှောင်တွေကဒါအောင်ကြောင်းစိဘာမှမပေါ့တဘာဝဘေးဆိုင်ရတော့အနေရည်တွေတာမြင့်ချက်တွေဘာမှတင်ယုံညွန့်နေတယ်မှာမပေါ့နှစ်ပြောဆရာပြောတယ်လို့ပေါ့နိုင်ငံတော်ကကောဘယ်လောက်ထိလုပ်ပေးနိုင်လဲဒါဆိုရင်တူတယောက်ချင်းစီလုပ်နိုင်တယ်ပေါ့အပင်လေးတွေစိုက်မယ်ဟုတ်ကဲ့ကျွန်တော်တို့စိုက်ကြပါလေဘယ်လိုအပင်နေလဲစိုက်အပင်နေပေါ့အော်ပြန်ပြီးတော့စိုက်ကြမယ်ဆိုစိုက်လိုက်တာကယူကလစ်အော်ရီရှာမလေးရှားပြောရေတော်ဘလူးတွေလည်းစိုက်ကြတာကျွန်တော်အဲ့ဒါဘာကြောင့်စိုက်တာတော့ဟုတ်တယ်ကျွန်တော်တို့ဒါပေမဲ့ဘယ်လိုအပင်မျိုးတွေကိုစိုက်ရမယ်ဆိုတာကျွန်တော်တို့မှာ technique မရှိဘူးဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာမေးတယ်ဆိုတာလေးတယ်လေဆွေးနွေးသွားတဲ့အချက်လေးလေးကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်အထူးသဖြင့်ကျွန်တော်တို့အခုနားခေတ်ဆက်နေပြီမှာတင်းနေဖိဖိစီစီပြောချင်တာကျွန်တော်တို့လူအဖွဲ့အစည်းတိုင်းမှာ social learning ဆိုတာလိုပါတယ်လူအဖွဲ့အစည်းအတွင်းမှာသူ့အနေနဲ့သူဟိုဘာတွေတော့ဖြစ်နေတယ်ဘာတွေတော့ဖြစ်ခဲ့တယ်ဘာတွေတော့ဖြစ်လာနိုင်တယ်ဆိုတာကိုလူအဖွဲ့အစည်းအတွင်းသင်ယူတဲ့ဖြစ်စဉ်ပါအခုနားခေတ်ဆက်နေပြီဆိုတာကျွန်တော်တို့ဒီအမှတ်တရတွေအများကြီးလောက်ရမယ်ကိုရက်ကိုရမှာဟိုလွန်ခဲ့တဲ့ဆယ်နှစ်ကတော့ဘလူတွေတို့ကြုံခဲ့တာဟိဆိုတာမျိုးပြည်သူလူအဖွဲ့အစည်းတွေမှာကြုံခဲ့တွေ့ခဲ့တာလေးတွေကိုပြန်အမှတ်ရစီတဲ့ကိစ္စတွေဒီလူလူအားကောင်းလာအောင်လူလူပြင်ဆင်လာအောင်လူလူဒီဟိုနောက်တစ်ခါလာရင်အဆင်ပြေဖြစ်အောင်တင်ယူတဲ့လုပ်ငန်းမှာကျွန်တော်တို့လူဖွဲ့စည်းတာဆူနာမီဆိုကျွန်တော်တို့ရှိတာပဲထိုင်းနိုင်ငံမှာအခုကျွန်တော်တို့ရှိမှာဆရာဟိုလက်ပတ်တာပဲကျွန်တော်တို့သွားရင်တော့ကျွန်တော်တို့နာခင်အမှတ်တရလေးတစ်ခုခုများရှိကြလားဗျာမိအမှတ်တရလေးရှိနေတော့ဒါလွန်ခဲ့တဲ့ဆယ်နှစ်ကပြည့်ခဲ့တယ်လူတွေအများကြီးတည်ခဲ့တယ်ဒါသင်ခန်းစာယူရမယ်ဒါမျိုးမဖြစ်အောင်အပတ်လောက်ရမယ်ဆိုတဲ့အားလေးကျွန်တော်တို့ရမယ်တင်ပါတယ်အခုကတော့ကျွန်တော်တို့အဲ့ဒီလိုမျိုးတွေမရှိနေတဲ့ဂါဒီကျွန်တော်တို့ဟိုတော်တော်အရေးကြီးတဲ့ကိစ္စလို့ဆရာရဲ့ဆွေးနွေးချက်လေးနဲ့ကျွန်တော်ဆက်ဆက်ပြီးတော့အဲ့ဒါဆိုရင်ကျွန်တော်ကမေးစောစောမေးခွန်းနဲ့ကျွန်တော်ရှင်ပြီးတော့မှကျွန်တော်စဉ်းစားမိတာတခုရှိပါအခုဒီမှာចောင်းသားចောင်းသူတွေအများကြီးရှိကြတယ်ကိုယ်တွေတင်နေတဲ့တင်ရိုးထဲမှာတဘာပုံမှန်ကျင်တဲ့ပတ်သက်ပြီးတော့မှနောက်ထပ်တင်ယူစရာတွေတင်ရိုးတွေအကြောင်းအရာတွေထည့်တင်တယ်လို့ယူဆတဲ့လူတွေလက်တစ်ချက်လောက်ထောက်ပြပါလားကျွန်တော်ကျွန်တော်တင်နေအခုလက်ထောင်တဲ့လူတွေနောက်ထပ်မလိုအပ်ဘူးလို့ထင်တဲ့လူတွေဥပမာလောလိုမေးချာလူတွေရှိတယ်ဒါကျွန်တော်တဘာပုံမှန်ကျင်တဲ့ဝေးတယ်လို့ထင်ရတာပါအဲ့တော့တင်ရိုးထဲမှာနောက်ထပ်သဘာဝပုံမြင်နဲ့ပတ်သက်ပြီးတော့မှမလိုဘူးလို့ယူဆတဲ့လူတွေတစ်ချက်တော့လက်ထောင်ပြပါလားကျွန်တော်အဲ့ဒါဆိုသိကြတဲ့လိုနေတယ်လို့ထင်တဲ့လူပြည့်သက်ကရှိတယ်အထိုက်လျောက်ရှိကြတယ်အဲ့တော့အဲ့ဒီလူတွေမှာမေးခွန်းမရှိဘူးလားဘာဖြစ်လို့ကျွန်တော်တို့လိုတယ်လို့ပြောကြလဲအာတမီးရောရောက်ကကပြောရမယ်ဆိုလို့ရှိရင်စင်ရသားရောက်ကလို့ပြောရပါတယ်ဆရာအခုလိုမျိုးလူမှုဖွဲ့စည်းလာပြီးတော့လုပ်ပြီးရခေါပြောပွဲတွေလုပ်ပြီးရဒါပေမဲ့ဆရာရဲ့သူတို့ရဲ့စာဝတ်နေရအခြေအနေရတယောက်ဖြစ်တဲ့လူတွေတယောက်တယ်တယောက်မဖြစ်တဲ့လူတွေမတယောက်ဘူးအဲတယောက်ဖြစ်တဲ့လူတွေကအိမ်မှာမိသားစုပြန်ပြောရဆိုလို့ရှိရင်တော့မိသားစုကဂေယုမဆိုင်နိုင်တာရှိရစီရဲ့ဆိုင်ပြီးတော့တမျိုးရောက်ကမှာအေးရမ်းကြီးရဲ့ရမ်းကြီးလို့ရှိရင်အဲတားတွေကိုဖို့မယ်ဆိုလို့ရှိရင်လူလေး3-4ယောက်လောက်ပဲဖို့နိုင်တယ်အဲ့လိုဖို့လို့ရှိလို့ရှိရင်ကြတော့ဖို့တဲ့လူတွေတော့မှဆရာရဲ့အပြစ်ပြောတဲ့လူတွေတော့ရှိရဲ့ကိုယ်ကဝန်သားကိုမလုပ်ခဲ့ပါ냐ဆိုပြီးတော့အဲ့လိုမျိုးလူအဖွဲ့မျိုးစင်ရသားလူမှုအဖွဲ့စည်းကြတော့ဆရာတို့ဘယ်လိုမျိုးလုပ်ပေးနိုင်မလဲဟုတ်ဟုတ်ဆရာကျေးဇူးတင်ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမခုနကနာခေဖားကြောင့်အပြည့်အစည်းများခဲ့လဲဆိုတဲ့အထဲမှာအဖြေတစ်ခုဒီကျွန်တော်တို့ပြည်သူတွေဆင်းရဲလို့ဆိုတဲ့အဖြေတစ်ခုလည်းပါပါတယ်ဆင်းရဲတဲ့အခါမှာတို့ဒီသဘာဝဘေးကိုရင်ဆိုင်နိုင်တဲ့အဆောက်အုံပါ냐အစားကောင်းကောင်းငန်းမရှိတာတွေရှိပါတယ်ဒီသဘာဝပေါ်အညင်လို့ပြောတဲ့အခါမှာတစ်ခုဒီသဘာဝဘေးအန္တရာယ်ကိုကျွန်တော်တို့ဟိုဥတီတာပါနောက်တစ်ခုကတော့သဘာဝပတ်ဝန်းကျင်ကောင်းလေးရှိရင်ဒီဆင်းရဲမှုကနေပြီးတော့ကျွန်တော်တို့ရှော့ချနိုင်မယ်လူတွေဟိုအထီးအခိုက်တက်တာမယ်ဆိုတဲ့အတွေးကျွန်တော်တို့မှာပါပါတယ်ကျွန်တော်တို့ဆင်းရဲနေရင်ကျွန်တော်တို့လက်တလုံးလိုအပ်ချက်ကိုပဲကျွန်တော်တို့ဥပမာထင်းလို့ရင်ကျွန်တော်တို့ဒီရောကိုသွားပြီးတော့ဟိုထင်းအတွက်ခုတ်ရမှာပဲဆိုတဲ့အခြေအနေအဲ့ဒီဟာတွေဒီလိုပါတယ်ဆမဲဆင်းရဲတာဒီပြည်သူအပြစ်လားပေါ့ဆင်းရဲနေတဲ့အခြေအနေဒီမူဝါဒနဲ့အခြေအနေတွေကြောင့်လူလူဆင်းရဲရတယ်ဆင်းရဲတဲ့အတွက်သဘာဝပတ်ဝန်းကျင်အပေါ်မှာခုနကထင်းခုတ်ထားလို့မျိုးကျွန်တော်တို့ဖိအားတွေတက်ရောက်တယ်အဲ့ဒါကိုကုစားဖို့ကြတော့အစိုးရကဒီလူတွေဒီပြည်သူပြည်သားတွေဒီဆင်းရဲတွေရနဲ့နိုင်အောင်ထွက်နိုင်အောင်ကျွန်တော်တို့ဘာလို့ပြန်ကူညီရမလဲသဘောပေါက်ညင်ပေါ်ဖီစည်းမှုတွေများနေရင်တို့တို့အတွက်မီးရအောင်ကျွန်တော်တို့ဘာလို့ပြီးမလဲဆိုတော့အခြေအနေမျိုးတွေနဲ့သွားရမယ်ထင်ပါတယ်သဘောပေါက်ညင်ထိမ့်သိမ့်မှုကျွန်တော်တို့ပြောတာမှာဆင်းရဲသူဆင်းရဲသားရဲ့နေထိုင်မှုဘဝနေစဉ်စားသောက်နေထိုင်မှုဘဝကိုအထောက်အကူပြုဖို့ဆိုတဲ့အချက်ပါပါတယ်
တဘာဘေးရန်တွေရောသူတို့ရင်ဆိုင်နိုင်မှုဆိုတဲ့အချက်ပါပါတယ်အဲ့ဒီနဲ့ပို့ပြီးကျေပြန်းတဲ့မိကောင်ကတော့ဒီဆင်းရဲသားပြည်သူတွေဆင်းရဲတဲ့အခြေအနေကရုံထွက်နိုင်အောင်ဆိုရင်စီးပွားရေးမူဝါဒတွေလိုမယ်တဘာအောင်ပေါင်းထိန်းသိမ်းမှုတွေလိုမယ်တစ်ဖက်မမျှတာတဲ့လူနည်းစုအပေါ်မှာသွားပြီးဥစ္စာဒဏ္ဍာရီဇူဝေးပြီးလူများစုခံရတဲ့အခြေအနေတွေကိုပြောင်းဖို့လိုမယ်လို့ကျွန်တော်ဒီလိုတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်နောက်ဆုံးမိကွန်မေးခြင်းနဲ့တယောက်နှစ်ယောက်လောက်မေးခြင်းပါတယ်အခုကိုယ်တိုင်တဘာအောင်ပေါင်းခြင်းဒဏ်ကိုခံဘူးကြတာရှိလားကို့အတွက်ကြောင့်နဲ့ရှင်ပြီးတော့မှပြောပြပြတာဒီမှာနှစ်ယောက်ရှိပါတယ်ဟိုနောက်မှာတယောက်ရှိတယ်ဒီမှာတယောက်ရှိတယ်ဒီတဦးချင်းစီအနေနဲ့ကဟုတ်တယ်လူတိုင်းလုံနိုင်တယ်ဒါပေမဲ့ဒီအသိပညာနှိပ်ပိုင်းနေစေဖြစ်နေတဲ့ဒီမြန်မာနိုင်ငံကြီးမှာပေါ်တော့ဒီတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းဖို့အတွက်ဆိုတာကအသိပညာမရှိရဘူးအသိပညာမရှိရဘူးပြီးတော့ဒီအခုဖွင့်နီးပညာဖွင့်ပြနေစေခင်ပြီးမှာပေါ်တော့မြန်မာနိုင်ငံမှာလည်းဖွင့်ပြနေပါတယ်ဆိုလိုချင်တာကဒီဖုန်းလိုင်းကိုလူတိုင်းအသုံးပြုနိုင်တယ်ဒါပေမဲ့ကျေးလက်နေပြည်သူတွေအထူးကိုအသုံးမပြုနိုင်ဘူးအင်တာနက်လိုင်းမီဒီယာရှိရပေါ်တော့ဆိုတဲ့အခါကျတော့သူတို့မှရေတံပူတွေနဲ့ပတ်သက်ပြီးတော့ recycle ပြန်လုပ်နိုင်တယ်ဒါမျိုးတွေဆိုသူတို့တက်လက်လက်မမီဘူးပေါ့နော်ဆိုတဲ့အချက်တွေရှိရဲဆိုတဲ့အခါကျတော့ဒီပြည်သူတွေအတွက်ကိုသူတို့တိတ်ဦးချင်းစီအနေနဲ့တဘာဝပတ်ဝန်းကျင်ကိုထိသိမ်းဖို့အတွက်ဆိုရင်ပေါ့နော်ဘယ်လိုမျိုးအသိပညာပေးသင့်လဲနောက်တစ်ချက်ကကျတော့အစိုးရ policy နဲ့ထိသိမ်းသွားမယ်ဆိုတာပေါ့နော်အစိုးရ policy ကရောဘယ်လိုမျိုးပုံစံတွေရှိနေလဲအာပြီးတော့တဘာဝပတ်ဝန်းကျင်နဲ့တိုက်ဆိုင်နေပေါ့နော်ဒီတစ်ထုတ်လုပ်မှုပေါ့နော်တစ်ခိုးထုတ်လုပ်မှုမောက်ခိုးထုတ်လုပ်မှုနဲ့ပတ်သက်ပြီးတော့ကတော့ဘလို့ rules of law နဲ့ဆိုင်လာပေါ့သူတို့အတွက်နဲ့ပတ်သက်ရောเนาะဟုတ်ကျေးဇူးတင်ပါတယ်ဆရာမဘီကွန်အတွက်အထူးပဲကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတဘောပေါင်းကြီးအကြောင်းပြောတာမှာထောင်ချောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ကပြက်နေဆိုးနေတာတွေကိုပဲပြောတဲ့အခါမှာဘာမှကိုတက်နိုင်တာဘာမှလည်းမရှိပါလားဆိုတဲ့အခြေအူရောက်သွားတတ်တဲ့အခြေအနေပါအဲ့တော့ကျွန်တော်တို့တယောက်ချင်းပါလုံနိုင်လေတယောက်ချင်းဆိုတာတယောက်ချင်းတော့ခုနေထိုင်မှုမှာပြုပြင်လို့ရတဲ့အခြေအနေတွေအများကြီးရှိပါတယ်အဲ့တဲ့ပို့ပြီးတော့ကျွန်တော်အဓိကပြုကျင်တာတော့ခုလူအဖွဲ့အစည်းလူအတိုင်းဝိုင်းလေးအနေနဲ့လုံနိုင်တာတွေရှိပါတယ်ကျွန်တော်တို့ဒီပသိမ်မြို့မှာပဲရှိတဲ့ဂယုဏအဖွဲ့ဆိုတာရှိတယ်သူတို့တွေနဲ့ကျွန်တော်တို့ဒီဟိုဘက်ပင်လယ်ဝဘက်တွေမှာအပင်ဆိုင်ဖို့လုပ်ခဲ့တာတွေရှိတယ်အခုသိမ့်မကြခင်ကပဲမြေကြီးတွေကြီးခဲ့တဲ့အခါမျိုးတွေမှာဒီ ARD မကန်တလျှောက်မှာရွာသားတွေသူအင်းတွေသူထုတ်ရှားမှုနဲ့သူပဲဝါးကင်းတွေပြန်ဆိုင်တယ်ဒီဟိုရေကြီးလာရင်ပါလာတဲ့နှုံးနယ်နဲ့ဆိုင်ရေးပြိုးရေးတွေခက်စီတဲ့အတွက်ကျွန်တော်တို့အဲ့လိုမျိုးလုံနိုင်တဲ့အစုအဖွဲ့အနေနဲ့စုဖွဲ့လိုက်ရင်အင်အားရှိမယ်လို့ထင်ပါတယ်လုံနိုင်တာတွေရှိပါနောက်တစ်ခုကတော့ပညာရေးတွေကျွန်တော်တို့ဒီဖွဲ့ထဲမှာတက်သူចောင်းသားတွေလည်းဖြစ်တဲ့ခါကျတော့ပညာဘယ်လိုပေးမလဲဆိုတဲ့ကိစ္စတွေကျွန်တော်တို့ခဏကြားရပါတယ်ဒါသည်ဒီနိုင်ငံရဲ့ challenge ကတော့ပညာရေးဟိုဘယ်လိုထိရောက်တဲ့ပညာရေးစနစ်ဘယ်လိုဖြစ်အောင်လုပ်မလဲဆိုတဲ့အရှိကိုရောက်မယ်ထင်ပါတယ်အဲ့ဒီမှာတစ်ခုကဘာလဲဆိုတော့တဘောပေါင်းခြင်းနဲ့ပတ်သက်တဲ့ပညာသည်ရရွာလူတို့မှာတော်တော်ရှိတာပါရရွာလူတို့ဒီသူ့နေရာသူတွေတမဘာအပင်နေရှိတယ်ဘာအကောင်နေရှိတယ်သူ့ရေမြေဒေသလက်ရောညှိတွေမှုလေးဘလို့ရှိတယ်ဆိုတော့သူကသူအနာအလေဆုံးမှာသို့သောပေါ်လာတဲ့မင်းတို့ဖွံ့ဖြိုးရေးတွေလုပ်ရမယ်ဒီပစွန်ကန်တွေတူးရမယ်စီးပွားရေးလုပ်ငန်းတွေလုပ်ရမယ်ဆိုတာမျိုးတွေနဲ့ဒေသရဲ့အသိအမြင်နဲ့ဒေသရဲ့စွမ်းဆောင်ရည်ကိုဘေးတွန်းပို့လိုက်တဲ့အခါမှာပြဿနာတွေကျွန်တော်တို့ကြီးတာပါနောက်တစ်ခုကတော့ဤပညာလိုဟာမျိုးကျွန်တော်တို့လက်ထဲရောက်လာရင်ကျွန်တော်တို့ကိုယ့်ဟာနဲ့ကိုယ်ကိုရောလို့သူများသင်ပေးမှမဟုတ်ပဲကိုယ့်အလေးနဲ့ကိုလေ့လာနိုင်သင်ယူနိုင်တဲ့အခြေအနေတွေကျွန်တော်တို့ရောက်ပါတယ်ပါနောက်တင်ကြားတဲ့ပုံစံတွေပေါ့ကျွန်တော်ငငယ်ကဆီမဒီပထွေရဆိုလို့ပထွေဘာသာတင်တဲ့အခါမှာရေးသည်မြေယာမှနေရသူစီးစင်းနေဆိုတော့အကြောင်းဆုံးစာအုပ်တွေရဲ့စကားလုံးကိုကျွန်တော်နားမလဲဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တာပေါင်းကဒီရင်ရှိတော့မြေကတနေ့ကိုအပေါ်သွားတာရှိတယ်အောက်ဆင်းတာရှိတယ်။သူကကျွန်တော်ဘေးမှာကျွန်တော်မြင်နေတဲ့မြစ်ကဟိုအပေါ်ဆင်းလိုက်အောက်တက်လိုက်နေတယ်။ကျွန်တော်စာအုပ်ထဲမှာဖတ်ရတာကြတော့မြေယာမှနေရသူစီးစင်းနေတယ်ဆိုတဲ့ကိစ္စစာအုပ်ထဲမှာရှိတဲ့အသိပညာနဲ့ဘဝတွေရအခြေအနေတွေနဲ့လူတွေတယောက်ချင်းစီမှာရှိတဲ့စွမ်းဆောင်ရည်တွေနဲ့ဆက်ဆက်မပြီးနိုင်တဲ့အခါမှာကျွန်တော်တို့အခုပြောတဲ့ဒီဟာချက်ဒီဟာခွက်ဒီဖြစ်တာပါပဲဆရာဆိုတော့ဒီဟာလေးတွေကိုကျွန်တော်တို့ပညာရေးဆိုင်ရာပြုဝင်ပြောင်းလဲမှုတွေဒီအကောင်းဆုံးမျှော်လင့်ချက်ကတော့ဒီမှာရှိနေတဲ့ចောင်းသူចောင်းသားတွေပါပဲကျွန်တော်တို့ထိရောက်တဲ့ပညာပေးမှုတွေကိုယ့်အတွက်ကောကိုယ့်လူအဖွဲ့အစည်းအတွက်ကောကိုယ့်နိုင်ငံအတွက်ကောဘယ်လိုလုပ်ကြမလဲဆိုတာဒီကျွန်တော်တို့အတွက်အရေးကြီးတဲ့မေကွန်ဖြေရမယ့်မေကွန်လို့ထင်ပါတယ်ဆရာအဲ့တော့ဆရာမေကွန်ဆရာကျွန်တော်တို့အားလုံးသိကျင်နေတဲ့မေကွန်ကျွန်တော်တို့တတိယပိုင်းကျရင်ဖြေပါမယ်အခုတော့ကျွန်တော်တို့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့ကျွန်တော်မြန်မာနိုင်ငံမှာမိုးလေဝသနဲ့ပတ်သက်လာရင်လူသိအများဆုံးပုဂ္ဂိုလ်နာဂစ်ကလာရုံကလူသမောင်းများစွာအသက်ကိုကယ်ဖို့ကြိုးစားခဲ့ဒါပေမဲ့သူမအောင်မြင်ခဲ့ဘူးမိုးလေဝသပညာရှင်ဒေါက်တာထွန်းလွင်ရဲ့အမြင်ကြည့်အောင်မြန်မာနိုင်ငံဟာရာသီဥတုနဲ့ပတ်သက်လို့ပြဿနာရှိတဲ့နိုင်ငံဖြစ်ပါတယ်ရာသီဥတုပြောင်းလဲမှုအဆိုးအဝါဆုံးခံရတဲ့ကမ္ဘာစင်နိုင်ငံထဲမှာမြန်မာဟာဒုတိယအဆိုးဆုံးနိုင်ငံအဖြစ်လွန်ခဲ့တဲ့၈နှစ်လောက်ကတည်းကရောက်ရှိနေခဲ့တာခဏိအထိပဲဖြစ်ပါတယ်ဒါကြောင့်မို့ခဏိလူငယ်အများစုသူမြင့်တက်ကတူအချက်တန်းကြောင့်ဆက်လက်တင်ကြနေတဲ့ကျောင်းသူကျောင်းသားများဟာမြန်မာနိုင်ငံရဲ့ရာသီဥတုပြောင်းလဲခြင်းနဲ့ပတ်သက်ပြီးတော့တစိတ်တည်းသာသတိပြုကြဖို့အတွက်အဓိကလုပ်ရမယ်ဝတ္တရားဟာအဆင့်၄ဆင့်ရှိပါတယ်။ပထမအဆင့်ကတော့သတင်းအချက်အလက်တွေကိုလွတ်လပ်စွာဖြန့်ဖြူးပေးခြင်းဖြစ်ပါတယ်။တနည်းအားဖြင့် information ဖြစ်ပါတယ်။ဒုတိယအချက်ကတော့အဲ့ဒီသတင်းအချက်အလက်တွေကိုသိရှိခြင်းအဖြစ်လူများမှာရာသီဥတုနဲ့ပတ်သက်တဲ့အသိပညာများရရှိခြင်းဖြစ်ပါတယ်။ education ဖြစ်ပါတယ်။
တတိယကတော့လူများမှာရာသီဥတုပြောင်းလဲခြင်းနဲ့ပတ်သက်တဲ့တဘာဝဘေးရနေတဲ့ပတ်သက်တဲ့အသိပညာများရလာမယ်ဆိုရင်တော့ဒီအန်အေဒီရဲ့အဖြစ်တဘာဝပမာဏကိုတတိပြုလာမှာဖြစ်ပါတယ်ဒီဘက်ကတော့ NGO、LNGO、UNGO、SARE、POSI、ALONOGALE、DILUNGAMA、ALONWANWANBIDO、BAWENDAJAMAPIPADE、DILU、ALONBAWEMA、MASPARTICIPATION、SHIMADA、YADURU、BIONLEGIN、ANEGO、GAWERENIAMAYO、TABAWABIAN、DEMIAN、ANEGO、GAWERENIAMAYO、OMIN、NAMAPIPADE、DAJAMO、JOWNY、TEKDURIMA、GNEKAMADO、YADURU、NEPATE、DIPINYADI、TABAWABIAN、DENE、PATE、DIPINYADI、PIANBABU、ADWE、ပညာပေးဟောပြောပွဲတွေတရင်ဆောင်ပါတွေစတာတွေကိုတိုးတက်ဆောင်ရွက်ကြဖို့လိုပါတယ်ဆိုတဲ့အကြောင်းတင်ပြရင်းညီကုန်းချုပ်ပါတယ်အားလုံးကျမ်းမှာချမ်းသာကြပါစေ